Okay, alam memang lawa. Bihun mai cina kahani pilihan cuci lagi barai. Di ni jono miao ibu jenis ajaung ah. Siapa anten jita tare tu cuci kau mian sura sahau tega ajaung ada cuci pilihan bihun miao ibu jenis apa. Di sahau kah belum mula sura. Kepala jori ya biasa tare dulu ya cuci dulu. Siapa jika tu ya mian ya cuci bihun jita tare miao apa. Di sahau ni dia ni dulu ya cuci dulu. Siapa jika mian ni ku cuci kan bihun. Jono lawa jono lawa bawa ni kah ni dia cuci kori. อันมีอันมีหนุ่ยยาวบุสั่งเลือดด้วยตัวเส้นยังไงมาเลยพี่บาร์เลยแต่เพียงที่วิดีโอเรื่องมาจะน้องอันมีจะช่วยกูเลยเทวีรบเปล่าท้าวตีเลยจะน้องยังไม่สวยด้วยเลยที่วิดีโอเรื่องน่าท้าวยังสั่งเลือดด้วยตัวจีบกูเลยอาจารย์พิวไลพิยาซีสรอจะน้องสิ้นเลี้ยวสั่งเลยจะยาวมา Man give me some credit for genius.All the genius I have lie just in this. When I have a subject in hand, I study it profoundly. Day and night, it is before me. I explore it in all its bearings. My mind becomes but greater with it. Then the effort which I make, the people are pleased to call the fruit of genius. It is the fruit of labor and thought. This is Alexander Hamilton.นามาลูเทเป็นเนี่ยพี่ว่าไม่สวยเนาะลูเรียจ้ากูปารมีเชื่อไหมลูชิจูตาจ่าเลยเจ้ามาปาลาเร่ปารมีกูพี่ว่าลูชิ่งพี่ต้องนัดคู่กันด้วยยาบิสวยจ้าจ้านันนัดจูดีลาเร่นี่เนี่ยยามยามเอาพี่นี่เร่พี่สันนี่เต็มยาเร่กูไม่น่าสูสันพี่เด้เจ้าสิเทมาตาสูตาเบสีเร่เจ้าเป็นเอาเมียนไรเร่ลูเรียปารมีเย่จีจูลูสูจินจ่าเร่แล้วเนี่ยจุดเดียวจีจูบาเบ้เด้ที่สกาวพี่เกเรอเลซานาฮามิลันสุรางาเมริกันนายงานยี่กองสังตัวว่าเมริกันล้มยาวมูโตลันยี่เอจวิงาโบโจจีวาชิงตันยี่เอจวิงเป็นพิจิตรเอพีห้าจังใจเปื่อมาโยโย่ชนช่องสี่ส่วนยี่เปียดตาเกเรตัวละยงยี่โอนั่นล้มยี่ว่าทูจงในกองสังอพีเลยโจโจเกว่าเลยตัวยี่สกาวะจันโอลุลุงเอรีเอจวิโดอัลลงอพูดจันในสกาลีตะคงมาแต่ยามมูลุเลสียยี่เปียนบีโรกองโนเต็มพิจารณาว่าเสียยี่เอ็ดด้วยมาปารมีสุราที่ดันส่วนยี่ตะคู่ลมเทมิวพิจารณาตะคู่กูด้วยได้ปีสุรุยเลยซาเลดีเซตัวเลดีเซสุรุกูยังเสกกูเนื้อท่านายเจงโอดาปารมีลูกขอเมลุตัวเราตะบอบปามีเดียบอยินเนี่ยเดือดรูดียวกาเอริอักไคจัมมาชีบิกาเนี่ยล้มยาวยีมาตะบ้าแต่ชาปากูมาตะดีเมียในตะลูกูเจนซีนี่เนี่ยพิจารณาดีกาลุยปีโรแต่ชาปาอาเจ้ามูมาตะดีเมียในเมนในนายนากูว่าไอ้ลุงลองเข้าใจเลยมาจากการที่พิมีเด้ไอ้ลุงสิ่งเนี่ยท้าในเจแต่นี่พี่ว่าไม่สรุปเนาะแต่คู่เรื่องสิ่งพี่ท้าในเจงูปาร์มีทูเรลูเวสุยามลาบอจะน้องมีอะไรพี่ว่าไม่สรุปเนี่ยถ้าเลี้ยปาร์มีจะพาลูเวพี่ว่ามาลาบอลุงไอ้ตัวมีอะไรก็เพิ่มเงินยาวถ้าลี้เลี้ยลูกเช่นเนี่ยหัวลี้เลี้ยลูกเช่นเนี่ยสักลุงนี่ยังอันนี้เว้ยโอ้เป็นยามมันทูจูโนเวเนี่ยผู้สักที่พี่ตัวได้จาระบอไอ้โลนี่ทำอยู่มาแต่โชว์ลูเรียตะคูเรียกูไปแต่ใช้แม่แม่ลงไหนจ่าเลยตัวเราเรียยาวบ่มาแต่ใช้แม่แม่ลงเชียร์ตัวจอมรู้ตัวก็ไอ้ลงเชียร์เนี่ยวันที่ยาเอจูจีซูบ่เนาะเอามีมือตีปืนคูยาตัวจ่าเลยบ่แต่ก็เลยตัวที่ตะคูเรียบ่มาอายุใช้ไหนเนี่ยปารมีลูไปพิวามาบ่ถ้าจอมรู้เลยแต่โชว์ลูเรียจ่ารอวันนับไปอ่ะลูรู้พิวจ่าละพารู้เลยสิรอวันนับไปเลยยาคุณจะลงไม่สูงสิแค่แค่ตัวเลยน้ำมันสูบไปเนี่ยที่ตัวเลยแค่แค่อุเบเปียวๆอีพีชินนี่ได้ดามอยู่เลยอารมณ์มันโมโหดูเช่นตะคุกุซาลุไลอักแค่แค่เลยด้วยไลน้าเปลี่ยนเลยวิโดน้าตะคุเปลี่ยนซาลุไลอักแค่แค่เลยด้วยไลน้าตะคุเปลี่ยนลุไลเนี่ยเปียมาชิโกมีเอาตัวอุปถ้าก้าเลยที่ฮากูเบปานุยปาร์เปียวอัมลาวันนาปาร์เปียวอัมลาถ้าหมดใจแม่แม่ลุไลน้ากูเบเปียวอัมลาปอแต่ช่วยจารอที่มีมาในงานนี้ท่านได้สรุปเช่นช่วยเรียวันนาเรามาป่าวถ้าพี่แม่ที่วันนามาป่าเรื่องลูกกูเบแต่ใจแม่แม่ลุไลจ่าเลยแต่ช่วงนี้เสียวันวันนั้นมาบ่าวถ้าพี่แม่เสียวันพี่ยังจูด้าไปดอกเสียวันพี่เนี่ยแต่ไม่จ่ายเลยดูเลยที่ช่วยชี้จ่ายได้ไหมล่ะนับไปดอกเสียยี่สิบเอ็ดท่าบาทีเลยแต่แกอะไรทุกคนดูดูว่าจะสวยแล้วนะจังสีนี้ได้ดูเลยเลยเทมยามีเลยดูคนจังด้วยบุญเลยดูเจ้ากูอุ้มมาเปล่าไม่สรุปเองเสียโซจีบ้าไปเสียยี่อ่ะเสียโซจีเนี่ยตัวเล็กกว่ายี่นี่นี่เก็บบุญเลยนับไปสวยวัตถุเลยกูเสียอีสูจีป้าตาเปลี่ยนนี่ได้เช่นน้องอาสูรุษิงตุสิวตัวอะไรดูสิงตุเปลี่ยนสูนี่ได้วัตถุอาจารย์อุตสาหกรรมเสพีดอกพิโรนี่ได้
ဆိုကြပါတော့သူဘာသာပြန်နေတာကစစ်စကိုမြို့ကတထေးကြီးကိုဘာသာပြန်နေဆိုလို့ရှိရင်ဆရာကြီးစီကိုရောက်သွားလို့ရှိရင်အဲ့ဒီဝိထုအကြောင်းတွေပဲပြောနေတတ်တယ်ဝိထုမှာပါတဲ့လူသဘောတွေလူသဘာဝတွေစာရေးသူရဲ့အမြင်တွေလောကအမြင်တွေဘဝအမြင်တွေဒါတွေကိုသုံးသပ်ပြီးတော့ဆရာကြီးစောကြီးကပြောနေတယ်ရှိတယ်ပေါ့အဲ့လိုပဲဝိထုရကပြကိုရင်းနေစင်ပါလေဆရာကြီးစီရောက်သွားလို့ရှိရင်ဒီဝိထုရအကြောင်းကိုပဲပြောနေတယ်ပလေတိုနီတန်းကိုရေးနေတော့လေအဲ့ဒီအကြောင်းကိုဆရာကြီးဆန်သွားလိုက်လို့ရှိရင်ကြားနေရတတ်တယ်ပထမကတော့ဆရာအောင်သိန်းကလည်းအမှတ်မထင်ရှိသေးရဲ့နောက်တော့ဆရာအလုပ်တစ်ခုလုပ်ပြီဆိုလို့ရှိရင်ဒီအလုပ်ထဲမှာစိတ်နစ်နေတဲ့အကြောင်းကိုသတိထားမိလာတယ်ပေါ့အဲ့လိုစိတ်မျိုးပိုင်ဆိုင်မှုဆိုတာတကယ်တော့မလွယ်လာပါဘူးပီကတ်တော်မြန်မာပြည်နေထဲမှာဆိုလို့ရှိရင်နိဗ္ဗာန်သို့လွတ်တော်စိတ်ရှိသည်ဆိုပြီးတော့အဲ့လိုမျိုးခေါ်တတ်ကြတယ်ပေါ့ Romanticism နဲ့ Realism ရဲ့သဘောကိုဖြစ်အပ်တာနဲ့ဖြစ်တတ်တာတွေလို့ဆရာကပြောလိုက်တော့တူတူလေးနဲ့ထိထိမိမိရှိလို့ဆရာအောင်သိန်းတောင်မှလန့်ပြီးတော့အံ့ဩမိသေးတယ်အခုမှသူပြန်စဉ်းစားကြည့်လိုက်တော့သွားရင်လာရင်စားရင်တောက်ရင်တွေးတောကြံနေတာကြောင့်သာဒီလိုစကားမျိုးတွေသုံးနိုင်တာပဲလို့လေပြန်ပြီးတော့အောင်မိရတယ်ပေါ့ဆရာအောင်သိရဲ့ကိုတွေးကိုပြောပါဆိုလို့ရှင်လေဟောပြောမှုနဲ့ပတ်သက်ပြီးတော့မိမိဟောပြောမဲ့အကြောင်းအရာအသစ်တွေကိုတပတ်စေရခန့်အာယုံသွင်းခွင့်ရပြီဆိုလို့ရှင်အာယုံလဲသွင်းနိုင်တယ်ဆိုလို့ရှင်ထူးထူးခြားခြားအောင်မြင်တာကိုတွေ့ရှိရလေရှိတယ်ပေါ့အထူးသဖြင့်ကျောင်းသားလူငယ်တွေဆိုလို့ရှင်အထက်ပါအလက်ဇန္ဒားဒါမီလန်ရဲ့ဇကာကိုသိချာစဉ်းစားကြည့်ပါဆမ်မူဝဲကိုထူးထူးချွတ်ချွတ်အောင်မြင်နေကြတဲ့သူတွေကဘဝပါရမီပါတဲ့သူတွေပညာပါရမီပါတဲ့သူတွေလို့ရှိရှိဘဝကိုလှမ်းပြီးတော့မတွေးစေချင်ဘူးပါရမီပါတယ်ဆိုတာကစိတ်ကိုနှစ်ထားနိုင်စွမ်းရှိတာကိုပဲပါရမီလို့ခေါ်နိုင်ကြအောင်ယုံကြည်စားစီခြင်း ਨੇ ဆရာစော်ကြီးတို့လိုပုံကိုယ်တွေမှာအတိတ်အကျကိုကြံစားနေရခြင်းမှာကျောင်းသားလူငယ်တွေအဖို့ကတော့မိမိတို့ကအစ်စ်ကြံနေရခြင်းမဟုတ်ဘူးတခြားသူတွေကြံထားပြီးသားတွေကိုမိမိတို့ကနားလဲအောင်အားထုတ်နေရခြင်းဖြစ်တဲ့အတွက်ကြောင့်မို့လို့ဒီခဏတောင်ဆရာကြီးဦးတီလောပါသာပြောသလိုစိတ်ကိုခရောင်းကြိုက်ကြည်စမ်းပါလို့သာတိုက်တွန်းခြင်းနဲ့တဲ့ဆရာကြီးရဲ့စာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ဆက်ပြီးတော့တွေးမိတာကျွန်တော်တို့တွေကတစ်ခါတလေမှအကြောင်းအရာတစ်ခုကိုစဉ်းစားနေရင်နဲ့ဘာတွေ့တွေ့ဘာမြင်မြင်ဒီအကြောင်းအရာလေးနဲ့ရှင်ပြီးတော့တွေးမိတတ်ကြတယ်ဒါကလည်းဆရာကြီးပြောခဲ့တဲ့စုဆိုင်ခြင်းပါရမီပဲဖြစ်ပါလိမ့်မယ်။တချို့ idea တွေကမတော်တဆကနေတွေးမိတတ်တယ်လို့ဆိုတတ်ကြတယ်။တကယ်တော့ဒါကမတော်တဆတွေးမိတာမျိုးမဟုတ်ဘူး။သူကဒီအကြောင်းအရာကိုပဲထပ်ထည့်လေးစဉ်းစားနေတဲ့အချိန်မှာမြင်မြင်သမျှပတ်ဝန်းကျင်ကအကြောင်းအရာတွေကိုလည်းသူစဉ်းစားနေတဲ့အကြောင်းအရာနဲ့ချိန်ထိုးပြီးတော့စဉ်းစားကြည့်နေလို့ပါ။အဲဒါကြောင့်မို့လို့ကျွန်တော်ကတော့မြင်မိတယ်။စီးပွားရေးလုပ်ချင်တဲ့သူကစီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲစဉ်းစားနေတယ်သူပတ်ဝန်းကျင်မှာမြင်မြင်သမျှအရာတွေကိုလည်းစီးပွားရေးနဲ့ပတ်သက်ပြီးတော့ရှင်ပြီးတော့စဉ်းစားတတ်တယ်။အဲ့ဒီချိန်မှာလိုအပ်နေတဲ့စီးပွားရေးအကြံဉာဏ်တွေထွက်လာတတ်တယ်ပေါ့။စာရေးချာဆိုလို့ရှင်တဲ့ဒီတိုင်းပဲသူစာရေးချင်တဲ့အကြောင်းအရာတွေကိုဒီပတ်ဝန်းကျင်ကပဲရတယ်။အဲ့ဒါကြောင့်မို့လဲအကြည့်ချင်းတူပေမဲ့အမြင်ချင်းမတူဘူးလို့ဆိုကြတာပါ။ကိုတွင်းနေတဲ့အကြောင်းအရာပေါ်မှာမူတည်ပြီးတော့ကိုမြင်တဲ့အရာတွေကလည်းပြောင်းလဲသွားတတ်တယ်ပေါ့။ဥပမာတစ်ခုကိုပြောရမယ်ဆိုရင်ဗျာလမ်းဘေးကလက်ဖက်ဆိုင်လေးတစ်ဆိုင်မှာစာရေးဆရာရယ်၊ကဗျာဆရာရယ်၊စီးပွားရေးသမားရယ်ဘာအတွေးခေါ်မှမတွေးတဲ့လူတစ်ယောက်ရယ်ထိုင်နေကြတယ်ပဲဆိုပါစို့အဲ့မှာသူတို့ကပတ်ဝန်းကျင်ကိုကြည့်ပြီးတော့စကားပြောဆုံနေကြတယ်ပြီးတော့ပတ်ဝန်းကျင်ကိုငိမ်မောနေကြတယ်ပေါ့အဲ့ဒီအချိန်မှာစာရေးဆရာကလည်းသူစာရေးတဲ့အကြောင်းအရာတွေကိုစဉ်းစားနေတယ်အဲ့တော့သူ့ပတ်ဝန်းကျင်မှာမြင်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့သူ့ရဲ့စာရေးခြင်းအတွေ့အကြုံတွေသူ့ရဲ့အမြင်တွေနဲ့တွေးပြီးတော့စဉ်းစားလိုက်တယ်စာပြေကောင်းတစ်ခုထွက်လာတယ်ပေါ့အဲ့လိုပဲတေးရေးဆရာကလည်းပတ်ဝန်းကျင်မှာသွားလာနေတဲ့ဇုံတွေလေးတွေကြည့်တယ်သူတို့ရဲ့အရှင်လေးတွေကိုကြည့်တယ်ပြီးတော့အခြေသချင်းလေးတွေတွေးရင်တွေးမိနေမှာပေါ့ဥပမာဒီနေရာမှာကဗျာဆရာတယောက်ပဲဆိုပါစို့အဲ့ဒါဆိုလို့ရှင်လေဒီပတ်ဝန်းကျင်မှာလှုပ်ရှားယုံကန်နေကြတဲ့ဘဝတွေကိုကြည့်ပြီးတော့ကဗျာဆရာသားတွေစီရင်စီနေမိမှာပေါ့စီဝိုင်းသမားဆိုလို့ရှင်လေဒီပတ်ဝန်းကျင်ကိုကြည့်ပြီးတော့ငါပါစီဝိုင်းလို့ရင်ကောင်းမလဲဒီပတ်ဝန်းကျင်မှာဘယ်လိုစီးပွားရေးတွေလုပ်ရင်အဆင်ပြေနိုင်လဲ။ဒါတွေတွေးမိနေရင်တွေးမိနေမယ်။အဲ့လိုတွေးနေရင်ကနေပဲဒီပတ်ဝန်းကျင်မှာလုပ်ဖို့တင့်တော်မဲ့စီးပွားရေးတစ်ခု idea တစ်ခုလဲသူရချင်ရသွားနိုင်တယ်။ဒါကလည်းသူ့စိတ်ထဲမှာစီးပွားရေးလုပ်ဖို့အတွက်အမြဲမပြတ်ကြံစီနေလို့ပဲပေါ့။အဲ့လိုပဲဘာမှမတွေးတဲ့လူတယောက်ကကြတော့ဒီပတ်ဝန်းကျင်ကြီးကိုကြည့်ပြီးတော့နေပူပူလူတွေတွာလာနေရတယ်ကြည့်ပြီးတော့ငင်းမောယုံကလဲပြီးတော့ဘိုင် idea မှာထွက်မှာမဟုတ်ဘူး။ဘာလို့လဲဆိုတော့သူ့စိတ်ထဲမှာဘာမှတွေးတော့မနေလို့ပေါ့အဲ့တော့သူ့အတွက်ကဒါကြီးကပတ်ဝန်းကျင်တစ်ခုဆိုတာထက်မပိုဘူးပေါ့
အဲ့လိုတွေတွေးတောစဉ်းစားမိကြပြီးတော့သူတို့တွေအပြန်ပါအိမ်ကိုပြန်ရောက်သွားတယ်ပဲဆိုပါစို့ပြီးတော့သူတို့ရဲ့အတွေ့တွေကိုသူတို့အကောင့်ထည့်ပေါ်ကြတယ်ဆိုင်းဆရာကလည်းဒီပုံဝင်နေပတ်သက်ပြီးစာရေးမယ်ကြပြဆရာကလည်းကြပြဆက်မယ်ပေါ့စီပွားရေးသမားကလည်းသူ့ရဲ့အကြံအိုင်ဒီယာတွေကိုအကောင့်ထည့်ပေါ်ဖို့ဒီပုံဝင်နေပတ်သက်ပြီးစုံစမ်းလေ့လာတဲ့နေရာတွေသူဆက်စုံစမ်းမယ်ပြီးတော့သူ့ရဲ့စီပွားရေးတစ်ခုကိုအကောင့်ထည့်ပေါ်လိုက်တယ်ဆိုပါစို့နောက်ပြီးတော့သူတို့အလုပ်တီးတီးမှာသူတို့အယုံဆိုင်လုပ်တဲ့အတွက်အောင်မြင်ကြမယ်ဒါကိုဒါကငါတို့လက်ဖက်ဆိုင်မှာထိုင်နေရင်းနဲ့မတော်တဆရခဲ့တာပါကွာလို့ပြောလို့မရဘူးသူတို့ထိုင်တော့ထိုင်နေပြီမဲ့သူတို့ရဲ့စိတ်ထဲမှာတွေးတောနေကြတယ်တွေးတောပြီးတော့ရလာတဲ့အကြံဉာဏ်တွေပေါ်မှာအပြေရှားကြတယ်ပြီးတော့လက်တွေလုံဆောင်ကြတယ်ဒါတွေကြောင့်ပဲသူတို့ရဲ့ဘဝတွေအောင်မြင်သွားကြတယ်လို့ပဲဆိုရမှာပေါ့နောက်ပြီးတော့သူတို့အတွေးတွေပေါ်မှာစနစ်တကျလည်းအကောင့်ထည့်ပေါ်နိုင်ကြတယ်အဲ့တော့ result တွေထွက်လာကြတယ်နောက်ပြီးတော့အဲ့လိုအကောင့်ထည့်ပေါ်နိုင်တဲ့သူတွေကလည်းသူတို့ရဲ့နေပယ်မှာတက်ကြွအောင်လေ့လာထားဖို့လည်းလိုအပ်ပါတယ်ဥပမာစီးပွားရေးမကြမ်းကျင်တဲ့လူတယောက်ကစီးပွားရေး idea တွေထုတ်ပြီးတော့သွားလို့လည်းရှုံးနိုင်တယ်အဲ့တော့ကိုယ်လုံးနေတဲ့နေပယ်မှာလည်းအတီးတီးကြွမ်းကျင်မှုရှိအောင်ကလည်းအောင်ဆိုင်ပြီးလေ့လာရမယ်ပြီးသွားလို့ရှိရင်ဒီအကြောင်းအရာတွေကိုထပ်တလဲလဲတွေးနေရင်လည်းကိုယ့်ရဲ့ပတ်ဝန်းကျင်ကိုပြန်ပြီး apply လုပ်မယ်ဆိုလို့ရှိရင်ပဲဖီပဲနေရပဲအသက်မူဝံကြောင့်ပဲဖြစ်ဖြစ်အောင်မြင်မှုရှိနေတယ်လို့ဆိုလိုတာပေါ့အဲလိုအာယုံဆိုင်ပြီးလုံနိုင်လို့အောင်မြင်ခဲ့တဲ့လူဆိုပြီးတော့ကျွန်တော်အရင်ဆုံးပြင်းမြင်မိတာကတော့ရော်နယ်ဒိုပါပဲသူကဒီဘောလုံးကိုယူသွတ်တဲ့စိတ်နဲ့အစွမ်းကုန်ကြိုးစားခဲ့တယ်ခန္ဓာကိုယ်တောင့်တင်းမှုကြံ့ခိုင်တန်မာစေဖို့ကိုလည်းကြိုးစားအားထုတ်ခဲ့တယ်သူ့ရဲ့ဘောလုံးစကေးတွေကိုလည်းမြင့်တင်ခဲ့တယ်သူ့ကိုဘောလုံးနဲ့ပတ်သက်ပြီးတော့ talented မဖြစ်ဘူးဆိုပြီးတော့ပြောကြဆိုကြပေမဲ့သူရဲ့တခုတည်းသောစိတ်နဲ့စ조사အားထုတ်မှုကြောင့်မလို့သူကဘောလုံးလောကမှာနှစ်ပေါင်းများစွာအောင်မြင်မှုကိုထိမ့်သိမ်းရယူနိုင်ခဲ့တာပါလူများရဲ့အားကြချင်းကိုလည်းခံခဲ့ရတဲ့လူတယောက်ဆိုလည်းမမာဘူးပေါ့ဒါလေးကိုနားထောင်ပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေလည်းပြန်ပြီးတော့တွေ့ကြည့်စေချင်တယ်ငါရဲ့ဘဝတစ်လျှောက်မှာငါတကယ်ပဲအာယုံဆိုင်ပြီးတော့လှုပ်ခဲ့အရာတွေကအောင်မြင်ခဲ့လားဒါမှမဟုတ်ရှင်ကလှုပ်ချင်တဲ့စိတ်ပဲရှိပြီးတော့တကယ်ပေါ့ပေါ့တန်တန်လေးပဲလှုပ်ခဲ့လို့မှအောင်မြင်ခဲ့တာလားတချို့အရာတွေဆိုလို့ရှိရင်ငါစိတ်နစ်ပြီးလုပ်တဲ့ခါတွေမှာရောတကယ်ထူးခြားမှုရှိတာ။နိုင်ဝက်ချင်အတူတူစာတအုပ်ကိုဖတ်မယ်ပဲဆိုပါစို့။ဒီလိုလေးပဲတမန်ကရှင်ကဆက်ဖတ်တာနဲ့စိတ်ရောကိုယ်ပါနစ်ပြီးဖတ်တာနဲ့ဘာတွေကွာလဲ။အလုပ်တစ်ခုကိုလုပ်လို့ရှိရင်လည်းစိတ်ရောကိုယ်ပါနစ်ပြီးလုပ်တဲ့အချိန်နဲ့ဒီလိုပဲပုံမှန်လေးလုပ်တဲ့အချိန်နဲ့ဘာတွေအကျိုးသက်ရောက်မှုရှိလဲ။ဒါတွေကိုပြန်ပြီးတော့လည်းစဉ်းစားတွေးတော့ကြည့်နိုင်ပါတယ်။ဒီဗီဒီယိုလေးကနေမိတ်ဆွေတို့အတွေးမြင်တချို့အကြံဉာဏ်တချို့စဉ်းစားမှုတွေတချို့အတွေးခေါ်လေးတချို့ရမယ်လို့လည်းမျှော်လင့်ပါတယ်အားလုံးပဲပို့၍လှတော်မနှက်ဖြံများကိုပိုင်ဆိုင်နိုင်ကြပါစေ